ကဲဒီနေ့လေကျွန်တော် unboxing လုပ်စရာဖုန်းတစ်လုံးရောက်နေပါတယ်ဆိုတော့ဒီဖုန်းကကျွန်တော် ACD mobile and computer ပို့လိုက်တာပါဘာဖုန်းလဲဆိုတာတော့ကျွန်တော်တို့ဒီတူတူ unboxing လုပ်ပါမယ်ဆိုတော့ပြောနေရကြပါတယ်ကျွန်တော် unbox လုပ်ပါမယ်တော်တော်လေးလဲစိတ်ဝင်စားဖို့ကောင်းဖြစ်မှာပါဘာလို့လဲဆိုတော့ကျွန်တော်ဒီဖုန်းရဲ့အရင် version ကို unbox လုပ်တော့အဲ့အစ်စ်ထွက်နေပြီလေ unbox မလုပ်သေးဘူးလားဆိုပြီးဝိုင်းပြောကြတယ်ဆိုတော့အဲ့လိုကျွန်တော် unbox လုပ်မှာပေါ့နော် review လေးလုပ်မှာပေါ့နော်ဆိုတော့တိတ်ထားပါဒီဖုန်းကတော့ review လုပ်ပြမှာပါဆိုတော့တခြားဖုန်းတော့မဟုတ်ပါဘူးဒီမှာမြင်နေရပါပြီ Blackshot ရဲ့ Blackshot 5 Pro ပါဆိုတော့ gaming ဖုန်းတွေထဲမှာ ROG တို့ Remajet တို့မတရားကြမ်းတဲ့ကောင်တွေအဲ့လိုမျိုးပဲကျွန်တော်မေးထားလို့မရဘူး Xiaomi ရပဲထုတ်ထားတဲ့ဒီ Blackshot ဆိုတာလည်းလုံးဝတကယ်ကြမ်းတဲ့ကောင်ကြီးပေါ့နော်ဆိုတော့ဒီကောင်ကိုဒီနေ့ကျွန်တော် unboxing လုပ်မှာပါအရင်ဆုံးကျွန်တော်အသိပေးချင်တာကျွန်တော် review နေကူညီပေးတဲ့ ACD mobile and computer ကိုကျွန်တော် mention လေးလုပ်ပေးချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီလိုမျိုး review နေကူညီပေးတဲ့အတွက်ကျွန်တော်တို့လည်းဒီလိုမျိုး unboxing တွေပြန်လုပ်ပေးလို့ရတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုတော့ဒီ Blackshot 5 Pro နဲ့ပတ်သက်ပြီးတော့ဈေးနှုန်းကကျွန်တော်ဒီမှာပြောပြပေးပါမယ်73,900ပေါ့နော်အဲ့တော့ဝယ်ချင်တာပဲဖြစ်ဖြစ်မင်းမင်းစုံစမ်းချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ ACD mobile and computer မှာတွားရောက်မင်းမင်းစုံစမ်းဝယ်လို့ရပါတယ်ဆိုတာလေးကိုလည်းကျွန်တော်ဒီနေ့ကနေပြီးတော့ကြော်ညာလေးဝင်ချင်ပါတယ် okay အဲ့တော့ကျွန်တော် unboxing လေးစလိုက်ရအောင် unboxing လေးစလိုက်ရအောင်ဆိုတော့ဒီမှာကျွန်တော်တေချာလေး parking အထက်လုပ်ပြီးတော့ပို့ပေးလိုက်တာပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီလိုပဲဓာတ်နဲ့ခွဲပလိုက်တာပေါ့နော်အမလေးအားရလေတော်တော်ကုန်ပါတယ် unbox တော့ parking ဖွင့်အားပို့ကုန် okay ဆိုတော့ထွက်လာပါပြီဆိုတော့ဒါဒုတိယမြောက်တစ်ထပ်ပြီးသွားပါပြီအဲ့တော့တတိယမြောက်တစ်ထပ်တော့ကြံပါသေးတယ်ဆိုတော့တခါတည်းကျွန်တော်ဖောက်လိုက်ပါမယ်ပြောနေတာကြာပါတယ်ဒီကောင်းနဲ့ပတ်သက်ပြီးတော့ပြောစရာရလည်းအများကြီးရှိပါတယ် unbox လုပ်နေတယ်ပဲကျွန်တော်တို့တခါတည်းပြောကြတာပေါ့ဆိုတော့ဒီမှာလုံးဝ parking page အလုံးပါ okay Blackshot ကိုမှ5ကိုမှ Pro version ဖြစ်တဲ့အတွက်သူ့နောက်ကျောဘက်မှာလည်းဒီဇိုင်းတွေကမတရားမိုက်သွားတယ်နောက်ပြီးတော့ဒီအထဲမှာပါလာတဲ့ liquid cooling ကလည်းတော်တော်လေးစိတ်ဝင်စားဖို့ကောင်းသွားတယ်ဆိုတော့ဖောက်ပါမယ်ဒီဓာတ်ကိုနည်းနည်းခဝေးထားပါမယ်ကျွန်တော်လက်နဲ့အန်တရယ်များပါတယ်အဲ့တော့မသိတော်တော်ကြက်တာဗျဆိုပထမဆုံးဒီကောင်ကကျွန်တော်တို့ဒီမှာဘူးဖုံးဝေခြင်းမြင်ရတာတရုတ်စာရယ်ပေါ့နော် China version ဖြစ်ပါလိမ့်မယ်အဲ့တော့ဒီဖုန်းတဲကိုတခြားမကြည့်ခင်ကျွန်တော်ဒီဖုန်းမှာပါလဲဆိုတော့တစ်ချက်ကြည့်ပါမယ် cover design လေးကတော့ gaming things ကိုအပြည့်အဝယူထားတာပေါ့နော်ပြီးတော့ဒီလိုမျိုး sticker လေးပါပါမယ် Blackshot 5 Pro sticker လေးပြီးတော့ဒီလိုမျိုးဒီသူ့ဟိုဘယ်လိုပြောမလဲ light bar လေးပြလို့ရတဲ့နေရာလေးပေါ့နော်ပြလို့ကြအောင်အပေါက်လေးဖောက်ပေးထားတယ်ဒီမှာဒီကြောဘက်က design things စီတေချာယူထားတယ် silicone လေးကတော့တော်တော်လေးမိုက်တယ်ပေါ့နော် gaming phone တွေကပြောလို့ပြောမှာမဟုတ်ဗျာတကယ်တမ်းကျတော့ကျွန်တော်တို့လေ cover ရှားတယ်အဲ့လိုမျိုး cover ကိုတခါတည်းကောင်းကောင်းကန်းထည့်ပေးလိုက်တာဟိုကျွန်တော်သဘောကျရပေါ့နော်ဒါမှပဲကျွန်တော်တို့ရေရှည်ကိုင်းအဆင်ပြေမှာမဟုတ်ဘူးဆိုရင်သူ cover ပျောက်နေတာနဲ့တိုင်ပတ်နေမှာအဲ့တော့ဒီမှာ charging ကတော့တခါတည်းထွက်လာပါပြီ Pro ဆိုတဲ့အတိုင်းပဲ Xiaomi ရဲ့ဒီ120 watt ပေါ့နော်120 watt charging ပါလာပါတယ်ဒါပေမဲ့လုံးဝ Blackshot မှာသူတို့မီရဲ့ influence ဆိုလုံးဝမရှိဘူး Xiaomi ဆိုတဲ့ဟာလည်းလုံးဝမထည့်ဘူးပေါ့နော်ဒီမှာ120 watt ဆိုတဲ့ charger လေးပါလာပါမယ်ပြီးတော့အနေပေါ့နော် USB type A to type C သွားထားပါတယ် okay အဲ့တော့ကျွန်တော်တို့ဖုန်းကိုဖောက်ကြည့်မယ်တခုကျွန်တော်ကြိုပြီးပြောချင်တာဒီဟာက unboxing မှာကျွန်တော်ဘာမှအများကြီးပြောလို့ရအောင်မှာမဟုတ်ဘူးဘာလို့လဲဆိုတော့ gaming phone ဖြစ်နေတဲ့အတွက်ကျွန်တော်တို့အများကြီးစမ်းစရာရှိပါလိမ့်မယ်ဆိုတော့အဲ့အများကြီးစမ်းစရာစမ်းပြီးမှာပဲreview ကြမှာပဲဒီကောင်နဲ့ပတ်သက်ပြီးတော့အသေးစိတ်တွေအများကြီးပြောပြပေးနိုင်မှာပါ okay အဲ့တော့ကျွန်တော်ဖုန်းလေးကိုကြည့်ပါမယ်ဒီကျွန်တော်ပို့ပေးတဲ့အကြောင်းလေးကတော့ဒီမှာပေါ့နော်ကဲဟောဒီလေးထုတ်လို့ရပါထုတ်လိုက်တော့ဝါတော်တော်မိုက်တယ်ဗျတော်တော်မိုက်တယ်ဆိုတာဒီ texture လေးကတော်တော်လှတယ် texture ကတော်တော်လှရအောင်ဖြစ်ကုန်ပြီ texture လေးကတော်တော် smooth ဖြစ်တယ်ကြောဘက်မှာကျွန်တော်တို့ဒီ texture လေးကိုလုံးဝ smooth ဖြစ်တဲ့ texture လေးကိုထည့်ပေးထားတဲ့အတွက်လက်ရလုံးဝမထင်ပါဘူးအဲ့အပြင်အထဲကို transparent design လို့ဘာလို့လုပ်ထားတကယ်တော့ transparent တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီအထဲမှာသူဘယ်လိုပြောမလဲသူ့ရဲ့ design ပုံဖော်ထားတဲ့ပုံစံလေးကတော်တော်လေးကိုလှပါတယ်ဆိုတော့
ကျွန်တော်တို့ဒီ sticker လေးကိုအရင်ခွာကြည့်ပါမယ် power လေးဖွင့်လာပါမယ် okay အဲ့တော့ဒီ cover ရဲ့ design နဲ့cover မှာလည်းသူတို့ဒီ design ကိုခန်းစားလို့ရအောင်လုပ်ပေးထားရပါတော့ဒီမှာ RGB ဘာလေးထင်တယ်လောလောဆယ်တော့ဒီမှာ green လေးပဲတွေ့ရပါတော့ light bar လေးတစ်ခုတွေ့ရအဲ့ဒီ light bar လေးကိုပေါ်အောင်သူဒီလိုမျိုးလေးပေါ့နော်လုံးဝဒီ cover ကိုတက်ချလိုက်မယ်ဆိုရင်တော့အမဲဘက်ကိုပိုးရောက်သွားတယ်ဒါပေမဲ့သူ့အရောင်ကသူဒီမှာရေးပေးထားတာ black ပေါ့နော်ဒါပေမဲ့ဟိုဒီ cover ကိုဖြုတ်ကင်မယ်ဆိုရင်ကျွန်တော်အထင်တော့ဒါ black ဘက်တိတ်မရောက်ဘူးဗျ gray ဘက်ပိုရောက်မလားမသိဘူးပေါ့နော်ဒီ color လေးကအခုကြည့်နေရလို့ဆိုဒါနက်ပြလို့ခေါ်မလားဘာရောင်လို့ခေါ်မလဲမသိဘူးပေါ့နော်ဆိုအဲ့လိုအရောင်မျိုးလေးဗျအဲ့တော့ဒီမှာ black logo ပါမယ်နောက် camera band နည်းနည်းထွက်တယ်ကျွန်တော်သိရသလောက်မှတ်မိသိရသလောက်ပေါ့နော်ကျွန်တော်ဒီစမ်းခဲ့ဘူးရဲ့ gaming phone တွေက camera တော်တော်များများမထွက်တာများရယ်ပေါ့နော်ဆိုဒီကောင် camera band လေးပါလာမယ်ပြီးတော့ဒီဘက်ဘေးဘက်မှာဒီမှာ magnetic trigger လေးပါလာပါမယ်ဆိုတော့ဒီ trigger လေးတော့သူဒီ trigger အတွက်လည်းသူ haptic သီးသန့်ထည့်ပေးထားရတယ်လည်းရှိရယ်ပေါ့နော်အဲ့အရာကျွန်တော်တို့စမ်းပြီးမှပဲအသေးစိတ်ပြောလို့ရမှာဗျအဲ့တော့လောလောဆယ်မှာတော့ကျွန်တော်အဲ့ဒီဟိုနေ့လေး trigger နဲ့ပတ်သက်တဲ့ဟာလေးတိတ်တော့ပြောနိုင်အောင်မှာမဟုတ်ဘူးနောက်ပြီးတော့ volume အတိုးအကျယ်ခလုတ်ကိုသူကဒီဘက်ပို့ပေးထားတယ်ကောင်းတယ်ဆိုတော့အဲ့လိုပို့လိုက်မှပဲကျွန်တော်တို့ဒီနေရာမှာလုံးဝ led မရှုပ်တော့မှာပေါ့နော် okay အဲ့တော့လောဆယ်မှာ fingerprint ကလည်း led မီရဲ့နေရာဖြစ်သွားပြီဒီ trigger magnetic trigger အတွက်ဒီ button လေးကလည်းဘယ်လိုပြောလဲ slider လေးကလည်းထုတ်အပ်ပြီးလွယ်သွားမယ်နောက်ပြီး power button ကဒီဘက်ကိုပို့လိုက်တဲ့အတွက်ဟိုနေရာပိုခြောင်သွားတယ်ပေါ့ဗျာအောက်ဘက်မှာ central box ပါမယ် speaker box ပါမယ်နောက်ပြီးတော့အပေါ်ဘက်မှာ speaker ပေါက်တစ်ပေါက်ပါမယ်နောက်တစ်ချက်ကထူးခြားတာဒီကောင်က microphone ၄လုံးပါတယ်ပေါ့နော်ဒီနောက်ကျောဘက် camera နေရာမှာတစ်လုံးပါမယ်အပေါ်မှာတစ်လုံးအောက်မှာတစ်လုံးဒီဘက်ကဒီ power button volume button ပေါ့နော် volume button မှာတစ်လုံးဆိုတော့ကျွန်တော်တို့ဒီ game စော့နေတဲ့အချိန်တစ်ဖက်နဲ့တစ်ဖက်ဒီစကားပြောတာဘာညာလုပ်ဖို့အတွက်ဒီ microphone port အများကြီးပါလာတာကတော်တော်လေးကိုအထောက်အကူဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီဖုန်းလေးကိုစခိုင်းကြည့်ပါမယ်ပထမဆုံးကျွန်တော်ပြောချင်တာဒီဖုန်း gaming phone တွေကအများအားထူတယ်လေးတယ်ဆိုရဲဘက်ကိုသွားတဲ့အတိုင်းပဲဒီကောင်ကလည်းအဲ့လိုမျိုးထူတယ်လေးတယ်ဆိုရဲဘက်ကိုသွားတာတယ်ဒီကောင်အလေးချိန်220 gram အထူက 9.5 mm ဆိုတော့ထူတယ်လေးတယ်ပေါ့ဗျာအများကြီးပြောစရာမရှိပါဘူးအဲ့တော့ကျွန်တော်တို့ setup လေးချက်ချပါမယ်ညံပါပါဘာလို့လဲဆိုတော့ဒီကောင်မှာသုံးပေးတာ Snapdragon 8 Gen 1ကိုသုံးပေးထားတာ哦အဲ့တော့ဒီ setup စချလည်းကြာမယ်မထင်ဘူး fingerprint ကိုကျွန်တော်တစ်ချက်သိချင်တဲ့အတွက်ဒီမှာ fingerprint ကိုနည်းလောက်ခံပါမယ်အဲ့တော့ဒီမှာ fingerprint ကိုကျွန်တော်လုပ်နေတဲ့အချိန်လေးအဲ့လမ်းကြုံလို့ပြောပါဘောနော် Xiaomi မှာအဲ့လို decision တစ်ခုခုချဖို့လောက်ခံနေပြီဆိုရင်လေသူတို့တတိပေးတာပေါ့နော်10စက္ကန့်5စက္ကန့်တာမန်လူတွေကတော့အဲ့လိုမျိုးအမြင်မလိုရတဲ့အတွက်ဘာပြဿနာမှမရှိဘူးကျွန်တော်ဆိုရင် reviewer တွေကြတော့ဖုန်းတွေကိုရောက်လာတယ်စမ်းတယ်အကောင့်တွေထည့်တယ် reset ချမယ်ဆိုရင်အဲ့မှာစက္ကန့်30လောက်ထိစောင့်ရတယ်ပေါ့နော်ဘာလို့လဲဆိုတော့တစ်ခါခလုတ်တစ်ခုနေရင်10စက္ကန့်စောင့်ခံတယ်reset ချမှာလားတေချာလား10စက္ကန့်စောင့်တေချမှာလားတေချာလားစောင့်အဲ့လိုဟာမျိုးလေးပေါ့နော်အဲ့လေးတော့ကျွန်တော်တိတ်မကြိုက်ဘူး okay choice တင်နေဒီမှာ default ကတမျိုးသူ check chang ဆိုတဲ့ဟာတစ်ခုပါလာပေါ့နော်အဲ့ဒါ gaming things ပဲပို့ရောက်မှတင်တယ်အဲ့ဒါလေးပြောင်းထားလိုက်မယ် okay full screen gesture ကိုသုံးပါမယ်landing လုပ်ရပါမယ်မဖြစ်မနေတစ်ခုဒီဘက်ကဆွဲပြီးစောင့်နေတာတစ်ခုပြီးရင်ဒီဘက်ကတစ်ခုပြီးရင်ဒီဘက်ကတစ်ခုအောင်လည်းမရတော့ပါပြီဆိုတော့ကျွန်တော်တို့ဒီမှာစသုံးလို့ရပါပြီ join UI 13ပေါ့နော် Nice to meet Hey nice to meet you ဆိုပြီးကောင်းမလေးပေါ်လာပြပြသွားလည်းမသိကျွန်တော်ထိလိုက်တယ်okay အဲ့တော့ကျွန်တော်တို့ဒီကောင်းရဲ့ display မှာဘာပြောစရာရှိမလဲဆိုတော့အများကြီးတော့ထူထူးပြောစရာမရှိဘူးဗျ display မှာလုံးဝဒီ OLED panel ကို high refresh rate ကိုသူတို့အမြင့်ဆုံး 144 Hz ရအောင်လုပ်ထားရပါတော့ဆိုတော့ high refresh rate ကိုကျွန်တော်တို့ဒီမှာသူတို့၄ခုပေးထားတယ် auto ဆိုရင်ဒီမှာ optional ပေါ့နော်သူ refresh rate ကို auto adjust လုပ်သွားမယ် ultimate ဆိုရင်သူက144 Hz သွားမယ် ultra high ဆိုရင်သူက90 Hz နဲ့သွားမယ် standard ဆိုရင်60 Hz နဲ့သွားမယ်အဲ့လို option တွေအများကြီးပါတာအရန်မိုက်တယ်ဆိုတော့ဘာလို့လဲဆိုတော့ကိုယ်ပိုင် manual လည်းလုပ်လို့ရတယ်နောက်ပြီး auto ပါလာတဲ့အတွက်ကျွန်တော်တို့ဒီအဓိကတော့ auto ပါရင်ဗျာကျွန်တော် battery ကိုအများကြီး efficient ပိုဖြစ်စေတယ်နောက်ပြီးတော့ဒီမှာတခြားတူဘာမှပြောစရာမရှိဘူး display က144 1080p OLED အဲ့ဒါဟိုမှာကျွန်တော်တို့
တခြား1 billion ကာလာဘာညာတော့ဘာမှာပေါ့နော် okay အဲ့တော့ဒီကောင်းတဲ့ပတ်သက်ပြီးကျွန်တော်ဗာဆန်းစရာရှိမလဲဆိုတော့လောလောဆယ်ဒီမှာ China UI ဖြစ်နေတဲ့အတွက်လည်းဘာမှအများကြီးဆန်းလို့ရအောင်မှာမဟုတ်ဘူးကင်မရာရဲ့အတန်ကျွန်တော်တစ်ချက်ဆန်းကြည့်မယ်ကင်မရာကတော့တန်း1.8 megapixel ရဲ့နောက်ပြီးတော့ဒီ13 meg ultra wide ရဲ့နောက်8 meg လားမသိဘူးပေါ့နော် telephoto 5 meg လား8 meg လားမသိဘူးကျွန်တော်ပြီးမှပဲဒီမှာစာတန်းလေးပြန်ထိုးပေးမယ်အဲ့တော့ကင်မရာလေးတစ်ချက်ဆန်းကြည့်လိုက်မယ် okay so ဒီမှာ point and shoot ကတော့မစိုးဘူးပေါ့နော်ဒါပေမဲ့ focus ဒီကောင်နည်းနည်းကစားရမယ်ထင်တယ်1.8 megapixel ဆိုတော့နည်းနည်းလေးတော့ကစားရတယ် focus so camera features တွေအနေနဲ့ကလည်း1.8 megapixel ပါမယ်နောက်ပြီးတော့ vlog ပါမယ်panorama slow motion time lapse စုံပါတယ် camera features တွေကလည်းပါတယ် pro မှုလည်းပါတယ်ပေါ့နော်အဲ့တော့နောက်ပြီးတော့ကျွန်တော်တို့ camera တွေမှာလူသုံးအများဆုံး camera တွေကိုပဲသူထည့်ပေးထားတာပေါ့ main sensor လည်း1.8ပေါ့နော်နောက်ပြီးတော့ဒီ ultra wide လည်းကျွန်တော်တို့လူသုံးများရဲ့ tele sensor လည်းပါတယ်အဲ့တော့မှဒီ portrait ဘာညာလည်းသူမလွတ်သွားဘူးပေါ့နော်ထည့်ထားသေးတယ်အဲ့တော့ tele ကိုသူဘယ်လောက်ရမလဲကျွန်တော်တစ်ချက်ကြည့်ကြည့်မယ် tele ကိုအမြင့်ဆုံး 28 48 5x ပေါ့နော် 5x ဆွဲစွန်းဆွဲလို့ရတယ်ပေါ့နော် okay အဲ့တော့ကင်မရာပိုင်းကတော့ဒီလောက်ပဲလောလောဆယ်ကျွန်တော်ဒီမှာအတန်လေးတစ်ချက်ဆန်းမယ်နောက်ဒီကောင်ကို setup စလုပ်ခြင်းပါလေတခြားဖုန်းတွေဆိုရင်အဲ့လို setup ကျွန်တော် unboxing အများကြီးလုပ်ခဲ့ကျွန်တော် experience အရာဆိုရင် setup စလုပ်တာနဲ့နည်းနည်းလေးပူနေတဲ့ feel ကိုရရပေါ့နော်ဒီကောင်မှာမပူလာဘူးအဲ့ဒါသူ liquid cooling ကြောင့်လားမသိဘူးပေါ့နော်အဲ့ liquid cooling features ကလည်းစိတ်ဝင်စားဖို့ကောင်းလောက်တယ်ဒီမှာ chat space ဆိုတာလေးရှိပါတယ်ဒီ chat space ကတော့ကျွန်တော်တို့ gain တွေထည့်ပြီးတော့ gain တစ်ခုချင်းစီလိုက် notification ပါညာစိတ်ကြ adjustment ပြန်လုပ်လို့ရမယ်ပေါ့နော်အဲ့တော့ performance manager ဆိုတာလည်းပါလာပါတယ်ဆိုတော့ performance manager မှာလည်းဒီမှာအများကြီးပဲပြကျွန်တော် CPU RAM အကုန်လုံး gaming phone တွေအားသာကြအဲ့ဒါပဲတခုချင်းစီကိုအသေးစိတ်ပြန်လိုက်လုပ်ပေးထားတာပေါ့နော်ကိုစိတ်ကြိုက် click စိတ်ကြိုက် chain စိတ်ကြိုက် sort ဆိုတဲ့အကွက်ပေါ့နော်နောက် special features တွေအနေနဲ့ကတော့ tab plus ကတော့ကျွန်တော်တို့ဒီ hold and light item in one finger to tab plus ပေါ့နော်ဒီ gesture တွေပေါ့နော်အဓိကတော့ magic window ဆိုတာရှိမယ် magic window ဆိုတော့ဒီဘက်ကကျွန်တော်တို့ဒီ floating window ပုံစံပဲ scan space ရှိမယ်နောက်ပြီး kit space ရှိမယ်နောက်ပြီး lab ထဲမှာတော့ကျွန်တော် car move first gain setup anti flicker move ပေါ့နော် anti flicker move ကတော့ on ထားလိုက်ရင်ကောင်းမယ်ဘာလို့လဲဆိုတော့နောက်ဗီဒီယိုရရင်ဟိုနေ့ဖြစ်မှာပြန်ရှာနေရမှာlight effect ထဲကိုဝင်ကြည့်မယ် light effect မှာသူဘယ်လိုမျိုးထည့်ပေးထားလဲincoming call အတွက်ကိုဒီမှာဒီမျိုးလေးပြောင်းလို့ရအောင်လုပ်ပေးထားရပါတော့နောက်ပြီးတော့ steady on ဆိုရင်ဒီလိုမျိုးလေးပေါ့နော်အနီးအပြာအစိမ်း RGB ပြေးနေမယ် quiet breeze ဆိုတော့ဒီမှာဟိုနေပေါ့နော် breathing light ပေါ့နော်ကျွန်တော် PC laptop တွေမှာပြောရင်ဒီမှာ call အတွက်လည်းသူ lighting တွေတစ်ခုချင်းစီပေါ့နော် lighting ကိုကိုယ်စိတ်ကြိုက် customize အများကြီးပြင်လို့ရတယ်ဥပမာ music play နေတဲ့အချိန်အားသွင်းနေတဲ့အချိန်နောက်ပြီးဒီ screen off ထားမဲ့အချိန်နောက် screen on ထားမဲ့အချိန် notification ဝင်လာမဲ့အချိန် call incoming call စသဖြင့်ဒီ lighting တွေကိုတစ်ခုချင်းစီပြင်ချိန်ပေးလို့ရတယ်အဲ့တော့ပြောနေရင်းနဲ့ကျွန်တော်အတန်ထွက်စမ်းဖို့အတွက်စမ်းကြည့်မယ်ပေါ့နော်အတန်ထွက် ringtone ဒါတော့ Xiaomi ringtone ပဲမတရားမိုက်တယ်ဆိုတာဒီမှာသူဘာမှဒီ JBL တွေဟာမကာတယ်တော့မပါဘူးထင်တယ်အတန်အတွက် balance အရန်ဖြစ်တယ်နောက်တစ်ချက်ကဒီ stereo ပြေးသွားတဲ့ဟာ haptic လေးကိုကျွန်တော်left right ပြေးနေတဲ့ haptic ကိုကျွန်တော်ဒီမှာဖုန်းမှာကင်ထားနေနေခံစားရတယ်တော်တော်မိုက်ပါတယ်ဆိုတော့ haptic ကလည်းဒီကောင်ကတော့ကောင်းပါဗျာကောင်းပါဆိုတာဒီ gaming phone ပီတာဆိုတာနဲ့ပဲ haptic ကိုသူတို့အများကြီးထည့်ထားလိမ့်မယ်လှုပ်ထားလိမ့်မယ်အားစိုက်ထားလိမ့်မယ်ဒါပေမဲ့ဒီဟာဘာတွေအားစိုက်ထားရဲဘာညာဆိုတော့ကျွန်တော်ပြီးမှပဲ specification ဖတ်ပြီးတော့ကျွန်တော် review မှာပဲဘာကြောင့်ဒီလိုမျိုးဖြစ်တယ်ဆိုတာထည့်ပြောပေးမှာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော် specification ကိုတခြားမကြည့်ထားဘူး authentic ဖြစ်ချင်လို့ပေါ့နော် okay အဲ့တော့ Blackshot 5 Pro နဲ့ပတ်သက်ပြီးတော့ကျွန်တော်unboxing လေးကတော့ဒီလောက်ပါပဲဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော် review ကြရင်လည်းကျွန်တော် question and answer ပုံစံလေးတွားမယ်ပေါ့နော်ကျွန်တော်ဒီအောက်မှာဒီဖုန်းနဲ့ပတ်သက်ပြီးတော့ဘာတွေသိချင်လဲဒီဖုန်းနဲ့ပတ်သက်ပြီးတော့ဘယ်ဟာတွေကိုစမ်းစေချင်လဲဆိုတဲ့ဟာတွေကို comment ပေးသွားပေးအဲ့ comment တွေကိုကျွန်တော် review ကြရင်အကုန်လုံးထည့်ပြီးဖြည့်ပေးသွားမယ်ကျွန်တော် user experience ကို 20% ဒါမှမဟုတ် 30% နဲ့သိကျင်တဲ့ဟာကို 70% လောက်ထည့်ပြောပေးသွားမယ်ဆိုတော့ဘာလို့ပြောကျွန်တော်ရဲ့ unboxing video လေးကိုအဆုံးထိကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ video ကိုလည်းကျွန်တော် YouTube မှာစောပြီးကြိုပြီးတင်နေရှိပါတယ်ဆိုတော့ကြိုပြီးစောပြီးကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို subscribe နဲ့ notification ကို on ထားပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ